Nó như là chán nhớ nhiều chạm đi là ổn. นี่เยอะหรอเยอะเยอะล่ะเอ้ามันเยอะกว่าญาณเนี่ยล่ะเยอะอ๋อญาณนี่ก็ล่ะก็ญาณอีไหนล่ะเนี่ยไอ้เหลือกองเนี่ยญาณญาณอยู่ณีอยู่กูไอ้เหลือกองเนี่ยเออก็จะมาแล้วมาแล้วโหลงอะไรงาเยอะหลอกไก่หูก็ก็รอซ้าลงกองมาเอลุซ้าซ่าได้ยาทําชีวิตบาซ่า เออเดี๋ยวไงเราจะไปยอมละเนี่ยซะละก่อนหน่อยซะละก่อนได้อารมณ์เนี่ยยกนี่ติดอ่ะอายุนี่ติดอ่ะสารอแล้วเนี่ยเลยตั้วไล่ช่อไล่รู้สิเนี่ยอายุรู้สิเนี่ยไปบ้านตั้วได้ครับแต่แกได้เอาไอ้หลูไปบ้านแกปู่ดาแล้วเต็มชีวิตครับเออก็งาครับชีเสียไม่ตั้วไหนเนาะล่ะเอลุเสร็จผิดแล้วเออคาถา เออเล่าบ่าวไปอารมณ์ได้ไม่ชีวิตอยู่เออเดี๋ยวเราเลยลูซราในไทยมันก็น่าเปล่าไปนะกูได้ไม่อาริเนี่ยชีเนี่ยมาบ่ล่ะเออครูเอลวาร์ได้ไม่เข้าสกาเลยได้ไม่มีอะไรเปล่าลูกไม่อยากใช่ป่ะเออไม่มีเปล่าเลยลูกเชียร์อาริย่อยอยู่ตัวเราด้วยอ๋ออาเลยนึกว่าสุดยอดเราไม่ต้องเอาออกมาว่ะแล้วตัวเลย แล้วตัวเลยเปลี่ยนอะไรบ้างพี่บอกท่านเลยเออสถานที่เปลี่ยนอะไรบ้างพี่บอกผู้ชี้แจงเราสีไล่ดาวสถานเลยนะอ๋อเด็กผู้ชี้แจงเนี่ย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 เด็กผู้ชี้แจงเนี
ဒီလိုတော့ဆွေးဆွဲဟုတ်ပါရောက်ပြီးသွားလို့ရှိရင်အပြောင်ပြီးတော့မပြေတတ်ဘူးဖြစ်နေတယ်။ဟောအပြောင်မပြောက်ပြီးသွားရဲ့အပြောင်မပြေဘူးလို့ဆိုတာပြောက်ပြီးရင်နှိမ့်ဆက်နေတာမှမရှိတော့ပဲစေတော့။တော်တဲ့သူအားရပြေလာခဲ့ကြတာမျိုးပဲလေ။ဒီလိုတော့ဒီမှာအပြောင်ပြီးတော့မပြေလို့တတ်ဘူးလေ။ ကောင်းတယ်ကအားပြေပါပဲ။အဲ့တော့ဒီကနန္ဒအစ်တော်ရှိတယ်လို့ကျန်ပါတော့။ဟုတ်ပါတယ်။ဒီရယ်။ဟုတ်ပါ။အဲ့တော့ဘုရားဇာဝေလောကကြီးရတမလေးကဘောဝိုင်းကြားဒီမှာကြောက်နေနားနေတယ်။အာမွေးအောင်လို့ပြောတာအဲ့ဒါတန်ပြောတာ။အရှိတဲ့အားလေးပြန်သုံးလိုက်ကိုကိုသွားမှာကိုကိုလာတယ်။ကိုကိုမှတ်တယ်ဗျာ။ဟုတ်ပါဘူး။ကောင်းတယ်ကအားပြေပါ။ အဲ့တော့ကနန်းနေနေပါလေးပြေနေတာပေါ့ဗျာ။ဟုတ်ပါဟုတ်ပါ။ဒါတော့တလားလောက်ပဲ။ဒါကလည်းဗမာအားထုတ်ပါထုတ်ဒီတစ်ခုတော့လမ်းလျှောက်တာတော့လည်းမဟုတ်တော့ပါဘူး။တာမန်ကလေးပါပဲ။လမ်းလျှောက်ရင်တော့လည်းတကယ်တမ်းဆွေးတော့15မိနစ်လောက်ပဲကြာမယ်နေရပါပဲ။ဖြည်းဖြည်းပဲလမ်းလျှောက်တာဆိုတော့မိနစ်20တော့မိနစ်8တော့လျှောက်ပါလား။လျှောက်တာတော့ဖြည်းဖြည်းပါပဲစကားချင်းလေးပြောလိုက်။ ပြစရာပြုတ်စရာလေးကြည့်စရာလေးတွေဆိုရင်တော့ပြလိုက်ကြည့်လိုက်ပေါ့ထင်အဲ့လိုမျိုးလို့သွားတာပါအဲ့လိုမျိုးလို့အဲဖြည်းဖြည်းစီစီအာနန္ဒာအဲ့လိုသွားတာပါပဲအဲ့လိုသွားတာဖြည်းဖြည်းပဲလေမင်းလေးရှည်သွားလို့ရှင့်ရှည်တယ်ဆိုတာတော့တဲ့လမ်းရှည်တာတဲ့အတက်ရှင်းတယ်တိရက်ကလည်းလမ်းနေရာအတက်ရှင်းနေပဲများတာဟုတ်လား အတက်လမ်းလေးတွေပဲကိုသွားတာများပြီးသွားရဲ့သူအကုန်လေဆိုတာဘာနဲ့သွားတွေ့ရတယ်လဲလို့ထင်တော့ဟုတ်ကိုကောင်းကကိုရဲ့လမ်းရတယ်ဟာတဲ့အဲ့ဒီမကိုက်ကြည့်တယ်လို့ပဲဟုတ်တယ်အဲ့လိုဖြစ်တာဒါအာဟိုအမရှိရည်တွေ့ရတယ်ပေါ့နော်ဒါရှင်းကတော့ဒါမျိုးတွေ့ရတာမဟုတ်တာဘုလားဟုတ်ဒါဆိုတော့ငါလည်းအတက်ကလည်းကြည့်ပြီဆိုတော့အတက်ကြည့်လို့ဖြစ်တာမျိုးပါလို့ဆိုတယ်အောက်မေ့ပါလေဒါ အဖြစ်နေနေဒီတဲ့ကတော့ကောင်းနေပါရဲ့ဗျာနော်ဟုတ်ပါလားဟုတ်ပါဒီမှာပဲအမြဲတော့ရှိနေလားရှိရပြီဟိုတစ်ခါတည်းတော့လည်းဟိုတော့ခုတော့ဟိုဘက်သွားတယ်နာပိတ်ရပြီပြီးတော့မွာရအောင်
ဟုတ်ကဲ့ခင်ဗျာမိုးမိတ်တော့ခက်ခဲဖြစ်တာပါနော်ဟုတ်တယ်မိုးမိတ်ကိုမိုးကုတ်တော်မှာတစ်ခါသွားလို့ပြန်ပါဟုတ်တယ်တော့မရဘူးဟုတ်တယ်ဆိုတော့မိုးမိတ်ဆိုရင်တော့သွားမှာကအတွင်းငယ်တွေတော့နေသွားမှာအဲ့ဒီကနေရှင်တော့သွားလို့မရဘူးလားမရဘူးပြန်ပါဘူးတကယ်တော့ဟိုခုကဒီလိုလိုဟိုကမေယာကိုသွားလို့အဆင်လို့ပြတာဟုတ်မတရားဘူးလည်းကြာတော့ဖြစ်ပြန်တယ်မေယာစပေးချာဆိုပြီးတော့မန်းကြီးကထွက်ကလေးပေးလိုက်တော့ဆိုတော့သွားလို့ဟုတ်ကဲ့မရရတော့နည်းနည်းလေးပဲကြာကြော်လိုက်ပေါ့တကယ်ဟုတ်တယ်ဟုတ်တယ်နောက်ကလည်းခရဏအဲဥဆောင်ရဲ့ရှင်ဝနာမြို့ရှိပါလားတို့ဆယ်ဖြူနေရလေဟုတ်ကဲ့နေအဲ့ဒီမြို့ကနေပြီးတော့ရှင်ဘက်ကိုခရဲလက်နေကြီးနဲ့ထုနေတာလေဒါတလုံးလုံးတခြားနေရတယ်နဲ့ဥဆောင်ပြောပြတာအဲ့ဒီအဲ့ဒီတရားလည်းမိထားဆိုရဲဆင်ဘူးဆင်ဘူးကျွန်တော်တရားကျွန်တော်တရားလည်းဖိတ်ရေးကြောင်းတယ်ကျွန်တော်လည်းတို့တို့နေအောင်ဒီကနေ့လည်းတော့ဟုတ်တယ်ဟုတ်တယ်မလေးညာဦးပြည့်စင်တာလားဒါရှိလို့ရတယ်အဲ့ဒါရလာအဲ့ဒါရလာလူရဲတပြောပြောနဲ့တော့ပြောနေကြတာပဲနော်ဟုတ်တယ်ပါဒီပါဆိုတော့တို့တို့အများအောင်ဆိုလို့မရဘူးလေကြောက်ပါညာလားတောင်းပြပြီးတော့လို့ဆက်လို့ဟုတ်တယ်အဲ့တော့တိုက်တယ်ကွာတော့တော်တော်ကြီးကိုတိုက်ပါတယ်ဒီချိန်တော့ကိုရဲနေပြီးတော့ဒီဟဲ့ဘောဒီဒေယုတ်တွေကမတိုက်ဘူးနော်ဟုတ်ပါဒီဆိုဗိုင်းစ်အမေနောက်နောက်ထပ်ထပ်တိုက်တဲ့ခါကျတော့ဟုတ်ကဲ့ဗျာအဲခုကတော့သူကကိုသိမ်းလိုက်တဲ့အတွက်လာရှုတော်တော်ကြီးကိုတက်ဖွဲ့ရေးပြီးသွားတာလေပြောပါဗျာနော်ကိုကလို့ဆက်ဝါ့လို့ကိုကလည်းဟိုကိုကပေါ့နာမည်ဒီကိုကဟုတ်တယ်အာဒီသူတို့စတဲ့တော့မပါဘူးလေဗျာအဲခုတော့သူကမဝင်လာပြီးတိုက်တဲ့ခါကျတော့အပြုတ်ကုန်တာနဲ့တူပါဟုတ်တယ်ဒီကဆက်တော့တောင်းနေတယ်ကောင်းတယ်လေကျွန်တော်ကြိုးတော့ဟိုဆက်တော့ပြန်ကျန်တော့ပြန်ပြန်ဖိတ်တာကျောင်းဝင်ပြီးတော့ကောင်းတဲ့စောစောဆက်ဆောင်လို့ကရဲလာအဲ့လိုလည်းပြန်လာ။အော်။ကောင်းနေတဲ့စိတ်ပဲဒီမှာတော့။အဲ့ဒါလည်းတိုက်တဲ့တိုက်ပွဲသွားတဲ့ဂျက်လီမြန်လို့ဆိုတာဟာကိုညွတ်တော့လည်းကောင်းမသိဘူးခွဲတဲ့ဟုတ်တော့တာ။သူကအဲ့ဒါအားစီလေ။ဟုတ်လား။တနေ့နေ့လည်းပြန်လာ။ပြန်။နေ့လည်းမနေဘူးတော့ခုခေတ်ရောက်မှနေမှာ။သူအပြင်ရက်ပြန်လာတယ်။ဟုတ်လား။ဘယ်ကကျေလဲ။အော်ဟုတ်ပြီ။ဟိုတည်းယူယူကိဗတ်တင်လေနဲ့အဲ့တိုက်တဲ့ခိုက်တဲ့လေဘာထူးလဲလို့လဲကောလည်းမသိတာဆိုတော့ကျွန်တော်အញ្ញံတော့မြင်တာဗျာသူကျတော့ဟုတ်လားသူကဒီမြင်တော့ကြည့်တယ်လို့သူကအတန်ထက်တချို့လေးတွေနှစ်ဆောင်ကျော်လောက်ဉာဏ်ဩအဲ့လိုလဲမြင်တာဆိုတော့ဟုတ်တော့ဟုတ်တယ်သူတို့သွားတိုက်နေပြီပဲလေသူကပြန်နိုင်တဲ့ပုံလည်းမရှိအောင်ဒီမှာလက်စမလိုက်တော့ဘူးရတယ်ဟုတ်တယ်ဒီဘက်တွေသတင်းကြရတာဆိုရင်တော့ပါတဲ့တန်တွဲလို့ဆိုလို့ရှိရင်လူ400လောက်ကိုအလောင်းနေရပြီသူတို့အတင်းညို့ပေးရတယ်တဲ့အဲ့တို့ဒီနော်အစစ်အစစ်ဟုတ်တယ်အဲ့လိုပြောတော့ဟိုတော့ဟိုဘက်ကလည်းလည်းဒီတိုင်းပဲနေတာဒီတင်ဟိုနေစားပေါ့နော်အဲ့အဲ့ဒီမှာလူ300လောက်ဆိုတာလူ300နဲ့400နဲ့ဆို900ကြီးဆိုတာနေရမဟုတ်ဘူးတော့လူတွေဟိုတခါတာကျော်လည်းကားလူလည်းဟောပါမောဝဆမေးကြီးဝယ်ထားတဲ့လူတွေလို့ပြောကြပါတော့တော့ဖြစ်တတ်တဲ့လူတွေဆိုတော့အဲ့လိုပြီးကိုညာတာဆိုတဲ့ခါကျတော့တကယ်ကြတော့လည်းတန်တော်လည်းကြပြီလို့ပြောရတော့ပါပဲမှန်ပါဘူးမျိုးလည်းပဲကြပြီလို့ပြောဟောပါပဲဒီကနေ့ဒီဆိုတဲ့လေကြပြီလို့ပြောမှာပဲသူတို့ရဲ့စောက်စီရဲ့ဒီစေဌာနာချုပ်ရှိတဲ့နေရာလေလာရှုရှုရှုဝိုင်းနေတာရောအဲ့တော့အင်းသူတို့တော့ဖြင့်အရှုံးကတော့တော့ကိုဖတ်တင်နေပြီပြောပါဗျာနော်ဘာလို့လို့ရတော့တဲ့ပုံရှိပါဦးတာလူဆွဲလူဟုတ်ပါဗျာလူဆွဲလူချစ်ရပြူပြီးဆိုနောက်ကအိုးဘာလဲဆက်အဲ့ဒီမယ်ရေးစကားနေပြီးတော့ဘာလဲစကားလေးနည်းနည်းပြောပါဦးဟုတ်ပါဗျာဟုတ်ပါဗျာဟိုဒီနိုင်ငံရေးစကားကြည့်ရတာရဲ့ကျွတ်ဘာသာရေးစကားမရှိလို့ဖြစ်ပါတယ်ဖြစ်ရဗျာနော်တင်ပါဗျာဟုတ်လို့ဆိုတော့ဘာသာရေးစကားတွေလူတွေစီမှာမရှိဘူးလို့ဆိုတာပါလေလို့ဆိုတော့လူတွေသိနေကြတာကငါတို့ရှိတယ်ငါရှိတယ်ဒီမှာဘယ်လိုလဲသိတယ်ရနော်
ဘာမို့ငါကိုယ်တည်းကအစိပ်ပိုင်းနေဖြစ်တဲ့တသဝဝရရှိတယ်။အဲငါရှိတယ်လို့လည်းသိတယ်။အဲငါကိုယ်ရောမှာတသဝဝရလည်းရှိတယ်လို့လည်းသိနေတယ်။အဲ့ဒီမျိုးကိုဒီပရဝတ္ထသစ္စာတဲ့သမုဒိယထသစ္စာလို့ဒီလိုပြောရမှာပေါ့နော်။ဩအဲ့ဒါသိကြတာဟုတ်လို့လူရကုကုကိုကိုရှိတယ်ဆိုတာလည်းပဲသိလိုက်ကြတော့ပါနော်ကိုရှိတယ်လို့မသိဘူးဆိုတဲ့သူကတော့ဒါတသဘာဝပဲရှိတယ်လို့သိတဲ့သူပဲရှိတယ်လို့ပြောရမှာနော်ပရမတ္တမားတွေပေါ့ဗျာပရမတ္တမားတွေဆိုတော့လေပထုရဘောတိသောဝါယောတိကိုပဲငါပြောနေရတာပါနဲ့ဆိုတော့သူပြောတော့မလားအဲကိုကိုကိုရှိတယ်လို့ပြောတဲ့သူကတော့ပထုရဘောတိသောဝါယောတိသိမမြင်နိုင်ဘူးယုတ်တိဏနေသိမမြင်နိုင်ဘူးအဲ့ဒီကနေတိတ်ဝင်နေတော့ဒါငါဘောအဲ့ငါမေမွေးထားတာငါပဲအဲ့လိုငါမွေးပြီးထားတဲ့သူရဲ့ဖေကငါဘောဟောတာကလေးတွေဖေးတွေပါနေဆက်တော့ဒီပြုံးဆိုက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 ိုတည်တာဗျာနော်တကယ်တော့ကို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 တည်တော့လဲဘာဖြစ်တော့စင်တော့ကောင်းစားစရာတစ်ခုခုကိုလုပ်ပြီးလို့ဆိုလို့ရှိရင်ကိုကောင်းစားဖို့ပဲတော့ပါဘောလားသူများကိုပေးမယ်တမ်းမယ်ကူညီမယ်စောင့်ရှောက်မယ်အဲအဲ့ဒါတွေတော့ဗာကူညီခြင်းလုံးလို့ကူညီစာပေးကမ်းခြင်းလုံးလို့ပေးကမ်းတာဆိုတာတဲ့ကိုကောင်းစားဖို့အတွက်ပဲကူညီစာပေးကမ်းတာရတော့တကယ်လို့သာကိုကောင်းစားဖို့ဆိုရအမြင်လုံးလို့ရရကိုမရှိဘူးလို့ဆိုရင်တော့ဒီလူပေးရကမ်းတာကူရညီတာဆိုတာလုံးလို့တော့ရမှာမဟုတ်ဘူးလို့ပြောချင်ဆိုတော့ဥပ္ပဒုသူမရှိဘူးဟုတ်လားအဲ့ဒီလိုထားလို့ရှိရင်သူများကိုကူညီနိုင်မှာကောမဟုတ်ဘူး။အဲ့လိုမျိုးလိုဖြစ်တဲ့အတွက်တကယ်တော့ကိုကောင်းစားဖို့အတွက်ပဲလောက်ကြတာအပြတ်တော့တိတ်တစ်ချောင်းတန်းလူတယ်တိတ်တစ်ပေါင်းတန်းလူတယ်ဟုတ်တော့လားနော်။အဲ့ဒီလိုမျိုးတွေလူကြရတယ်ဆိုတာကိုကောင်းစားဖို့ကိုလှမ်းမြင်ရလို့လား။သူတို့အဲ့ဒီလိုငန်းကိုလောက်ကြတာလို့ပြောကြဆိုနော်။တိတ်တစ်ဆယ်တန်းလူတယ်အဲတသိတ်လူတယ်ဆိုရတယ်ပဲ။တကယ်တော့ကိုကောင်းစားဖို့အတွက်ပဲမြင်တာအဲ့ဒါဘာနေပြီးတော့မြင်တာတော့လို့ဖြစ်တော့ကိုကိုကိုရှိတယ်လို့ဆိုတဲ့ဟာနေမြင်တာပေါ့ဗျာနော်ကိုကိုကိုရှိတော့ကိုနဲ့သူများနဲ့လည်းတူမမတူပဲကိုမွေးပြီးတဲ့မိသားနဲ့ကိုနဲ့တောင်မတူဘူးကိုနဲ့ကိုကနေမွေးပြီးရတဲ့သားသမီးနဲ့လည်းမတူဘူးအဲကျန်တဲ့သူချင်းချင်းရတာမတူတာမပြောနဲ့တော့နော်ကိုကိုကိုရှိတယ်လို့လှုပ်လိုက်တာပေါ့မှာမိပြီးကြလားကိုကိုရဲ့အဲပေါင်းကျင်ကကိုရီးယားကြတော့ဦးတော့အဲသူတို့ကသူတို့လည်းပဲသူတို့ကဟုတ်တယ်ဒါပေမဲ့သူတို့ကကိုကိုမဟုတ်ဘူးဖြစ်တယ်သူတို့နဲ့ကိုနေကွဲနေတယ်ဗျာနော်အဲလိုကွဲနေတာအဲလိုကွဲနေတဲ့အခါကျတော့တော့ကြာကိုအနိုင်ယူရဲကိုကရှုံးပေးရမှာအကိုကအနိုင်ရမှာသူကရှုံးပေးလိမ့်မယ်ဆိုတဲ့ဟာမျိုးနဲ့တယောက်တိုင်းတယောက်တိုင်းကတော့အဲဒီလိုကြည့်ပြီးနေတာကြီးတယ်ပဲတချို့ကကိုကိုကိုအရှုံးပေးတယ်ဆိုရင်တတ်တတ်မမအရှုံးတော့ပေးနေတယ်ဒါတကယ်ကိုအရှုံးပေးတာဟာကိုယ်ဝန်နေစီရှင်လုံးကိုအရှုံးပေးတာမဟုတ်ဘူးတကယ်ဆိုကိုကအရှုံးမပေးလို့ရှင်မရတော့တာဖြစ်တဲ့အတွက်ဟောအရှုံးပေးလိုက်တာပြောမှာပေါ့နော်အဲ့တော့ကိုကိုကိုကြည့်တယ်ဗျာလူရတယ်ကိုကိုကိုကြည့်တော့လည်းဘယ်ကောင်းမှာတော့နော်ကိုကိုကြည့်ပြီးဆိုရင်ဘာလို့လို့ကိုယ်တက်ပဲလုံးမိပါရဲ့နော်အဲကိုကိုကြည့်တယ်အဲနောက်တယောက်ကတော့ကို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 ကြည့်ဦးကိုကိုရဲ့အစိမ့်ပိုင်းဖြစ်တဲ့ရုပ်ဓာတ်တွေနာဓာတ်တွေဖြစ်ပွားနေပုံတွေကိုကြည့်တယ်အဲရုပ်ဓာတ်တွေနာဓာတ်တွေဖြစ်ပွားနေပုံတွေကြည့်တဲ့အခါကျတော့ဟောယုံနံနေပါပဲငါတို့ဆိုမဟုတ်ပါဘူးနေတော့ဖြစ်တာပေါ့နော်အော်အဲ့ဒါလည်းပဲသူတကယ်ရှိတာပဲသူကြည့်တာပဲဗျာနော်ယုံဉာဏ်ရှိတာကိုသူကြည့်တယ်အဲ့တော့မဟုတ်လည်းပဲအဲ့ဒီယုံဉာဏ်နေနဲ့ဖွဲ့စည်းထားလိုက်လို့မလို့ဒါကိုကိုဟွာတော့သူမြတ်ကိုအဲအဲ့လိုဒါတော့ငါတို့မိပါဟွာသူမြတ်မိပါလေအဲဒီသူရတာငါတို့လူမျိုးဟိုလူရတာတခြားလူမျိုးပဲနဲ့ကိုယ်လုံးတရားတရားရဲ့ပွဲပွားမှုတွေပါမြင်တာပေါ့နော်လူတွေမြင်တာဟာဒီနှမျိုးမြင်တာပဲဗျာနော်ဒီနှမျိုးမြင်တယ်ဆိုတာကိုယ်ကိုယ်ပိုင်ဆိုင်ရာတွေမြင်တာတွေကသမုဒိသစ္စာတွေ
ကိုယ်ဟုတ်ဘူးခါရယုတ်တဲ့တန်တတ်တွေရဲ့စူဝေးနေတဲ့အနေထားတွေမြင်တာဆိုတော့ပရမတ်ထားတယ်နော်ပရမတ်မြင်နေတယ်လည်းမြင်နေတမှုတိမြင်နေတယ်လည်းမြင်နေဟောတဲ့တမှုတိမရှိလို့လားသူရှိတယ်အဲ့လိုမှာပရမတ်ကတော့မရှိလို့လားဆိုရင်ရှိတယ်အဲတကယ်ရှိနေတယ်တမှုတိတဲ့ပရမတ်တွေကိုမြင်လာပြတော့ တမှုတိလည်းမကြည့်ကြနဲ့ဟာနော်တမှုတိရှိရင်ဟိနောကံဘောထုတ်ဇနီကောနားရရောတထသဟိတောနဲ့တို့ဒီလိုပြောတယ်ဟိနောအញ្ញံစားဖြစ်မှာပေါ့တဲ့တမှုတိကြည့်ရလို့ပါပေါ့ဗျာကိုကိုရှိတယ်သူများရှိတယ်ကိုမိဘရှိတယ်သူများမိဘရှိတယ်ကိုသားသမီးရှိတယ်သူများသားသမီးရှိတယ်ဆက်ရှိပြပေါ့နော်လူရဲ့အရှိရဲ့ကိုပြနေတဲ့ဖြစ်ရတယ်ကိုသူမြင်တာဆက်ရခါကြတော့ သူဘာဖြစ်လဲဆိုသူ့အနေရမယ်ဆိုရင်အဲ့ဒီသူ့ဖြစ်ပါပဲဟိနောပေါ့နော်သူအရှုံးမပေးရအောင်ဆိုသူကနေတိုက်ခိုက်ပါပဲကံမောပဲပေါ့နော်ဟောဘောထုတ်ဇနီဆိုရတဲ့ဒါလူတိုင်းရဲ့လုပ်ငန်းတွေကိုလုပ်တာပဲနားရီရောတဲ့ရိယာတော့ဖြစ်ဘူးတဲ့ဆိုတော့လူကြီးလို့အရိယာမဖြစ်ဘူးလို့ပြောတာပါပဲဗျာနော်ဟောရိယာဖြစ်ဘူးတဲ့နတ်ထသာရီတော့တဲ့ อายุแล้วไม่อยากรู้แกคิดซะหมดเลยเนาะตู้โอ้กระเรอะเน็ดนี่พ่นไล่ตาเนาะคุณน่ะบุทุเสียแล้วหลูจี้เลยหาบ่เนาะลูเนี่ยชื่อนี่ล่ะเว้ยเบลูจี้หลูย่ามาตรงหลูเยอะชื่อเสียแล้วชื่อล่ะบ่เนาะลูไม่ชื่อเลยไม่ย่ามาตรงเลยสุดแล้วพ่อลูจะได้ลูก็ชื่อนี่ล่ะเนาะลูไม่ชื่อเลยลงเลยลูไม่ชื่อรู้สวยแล้วกิจทําชื่อ ကွာငါရှိနေတာသူများလည်းရှိနေတာယောက်ျားတွေမိန်းမတွေလည်းရှိနေတာအဲအဲ့လိုဖြစ်တဲ့အတွက်အဲ့ဒီနေရာတော့ဖြစ်အဲ့လိုရှိနေလဲနေကြတယ်တရားတရားလည်းမတူကွဲပြားခြားနာနေကြတယ်အဲ့ဒါတွေလည်းမရှိတာပါမဟုတ်တာဆိုတဲ့ခါကျတော့ဟုတ်တော့လားနော်မကြည့်လို့မရဘူးလို့ပြောကြတော့နော်အဲမကြည့်လို့မရဘူးဆိုရင်တက်တက်ကိုပြောင်းလုပ်နေတာလားလို့မေးရလဲ ပြောင်းလုံးနေတယ်လို့ဖြစ်တာပေါ့နော်တိုင်းတိုင်းတစ်ခါပေးနေရပါဗျာနော်အဲအဲ့လိုနေတယ်လို့ဖြစ်တာပေါ့ဒါပြောလို့ရှိရင်တော့ဒီလူကအညံသားလူဖြစ်မှာတဲ့ဟိနောပေါ့နော်ကံမောဆိုပြီးတော့တခါအညံသားမဟုတ်ရင်လည်းအကျန်းသားလူဖြစ်မှာတဲ့နော်ဟောဘောထုဇဉ်နေခေါ်တယ်တော်ဘုသူဇဉ်လူပဲဖြစ်မှာတဲ့ဘုသူဇဉ်လူဆိုတော့လူတိုင်းလူခေါ်ဗျာနော် ဟုတ်တယ်လူရလည်းကိုယ်ချင်းချင်းလူရှိတာတော့သိနေကြတာပါနော်ပရမမြင်တဲ့လူလောက်ပဲလူရှိပါဘူးရုပ်နာနေရရှိတာပါနဲ့မြင်တဲ့သူကနင်းနေရှိတာပေါ့လားဟုတ်ပါဘူးတော့ဘုထုဇနီကအဲ့ကောင်ကတိတ်များတာဖြစ်တဲ့အတွက်လူရှိတာကိုတိတဲ့အပိုင်းကတိတ်များတာဖြစ်တဲ့အတွက်သူ့ဘုထုဇနီကသူပြောလိုက်တာပါနော်အဲ့လူတိုင်းအတိနဲ့တိတာပဲနားရီရောတဲ့သူကဘယ်လိုမှအရိယာတော့မဖြစ်ဘူးပေါ့အရိယာမဖြစ်ဘူးလို့
ဘူးဘာလို့အဲလူအဲ့လိုရိုးသားဖြူစင်တဲ့လူမဖြစ်တာလို့ဆိုရင်တော့သူကလူတိုင်းသိတဲ့အတိမျိုးပဲသူသိနေတာလေလူတိုင်းသိတယ်လို့ဒါသူနဲ့ငါတည်းကတော့ငါတော့သူကနေပြီးတော့အာရှုံးမပေးလည်းပဲငါ့ကိုဖိမှာဗျာအဲ့တော့ငါတော့ရှုံးပေးရမှာပဲဆိုတော့တကယ်ကျုပ်တို့ဘဘပြေမှာရှိနေတဲ့ပြည်သူပြည်သားတွေဆိုရှင်အရှုံးတော်တော်ပေးကြပါတယ်ဗျာနော်တော်တော်ရှုံးပေးကြပါလေခင်ဗျားတို့အလုံးလုံးပြီးဆိုတော့တော့ပါခင်ဗျားတို့အလုံးကနင်းနေကြီးလာတယ်ဆိုတော့ပါခင်ဗျားတို့ရဲ့အောက်ကလူอ่ะဆိုရှင်ခင်ဗျားတို့ရှုံးပေးရမှာမဟုတ်လားခင်ဗျားတို့ဇေယျမောရပါဟိုတဲကြီးတစ်ခုဆောက်ထားတယ်ဆိုတော့နော်အဲအဲ့ဒီဟိုတဲကြီးမှာအဲ့တော့ကျမတို့လောက်တော့ဘယ်လောက်လောက်တဲ့လူတွေလည်းရှိရအောင်မဟုတ်လားတတိလောက်လောက်တဲ့လူတွေကကျမတို့အလိုလိုက်ပေးကြလားအကြိုက်ကိုဆောင်မှုကြလားမလောက်ရတယ်ကြလားဟောလောက်ရတာပေါ့အလူအလူကတကယ်ကိုရတာဟောတို့ဖြစ်ကြပါတယ်ပေါ့နော်အဲအညာသားတွေဖြစ်ကြတယ်ပေါ့နော်အဲအညာသားတွေကဖြစ်တာလားဆိုရင်တော့ကိုယ်တူပေါ်မှာနည်းနည်းဖိနေနေကလေးကြောက်ဆိုတော့ကြောက်ခံနေလို့ဆိုတော့လည်းကိုယ်ပြပြီးတော့တိုက်တိုက်ခိုက်ခိုက်တယ်လလုတ်ပြအောင်တော့မှာနော်ဟောကာမောဆိုတော့လူကြည့်တဲ့လူကတော့ဤနာရီကာမနာရီဝဋ်ထုတ်ဇနိကရီဟုတ်နော်နာရီယာရီနာရီယာဆိုတော့မြူသားတဲ့လူပေါ့နော်အနတ္ထတန်ဟိတပေါ့အကျိုးကိုလိုဘကောမများတဲ့သူလို့ပြောလိုက်တာပေါ့နော်အဲ့ဒီအချက်၅ချက်ရှိတယ်လူက
是啦，这路呢？是吧？古梅木皮他皮树的呀，阿拉毛大爷背后啊，那路啊，古地方没地皮啦，是来看家喏。哎，你看家咯，这个路古梅呢，古皮呢，嘛包公路出些。哎，都是那样，嘛包皮啦，嘛米皮啦，单口嘛嘛皮糊啊喏。那皮人古穿皮呀喏，都是单皮的古穿皮呢。那皮呢，我们穿的啊，都喜欢乌的那么老那款喏。Go in and go here and move be matter, move be matter, you are to get shit out. And a Lucida, I hope you hear, sir. Lucy name under Luba Mirabo. Ah, do more who yaw. Do I let him move who yaw? I don't hear all I know. Go by say, ha, go ya no more who ya. Go ya do I let go by say more who ya. Go ya much, do ya have an hour.กูว่าอยากจะรีบเนี่ยเลยฮะนายอยากจะรีบอย่างนี้ว่าลีเนี่ยน่าดูมันดูบ่เนาะเออข้าไม่ว่าเลยไม่อยากจะรอเลยฮะตัวไม่เคยรีบอย่างไอ้ตัวอยากจะรีบหูกูหูกูโอ้ไม่เคยรีบสิไม่เคยรีบข้าจะเจ็บเสพผิดเลยทุกข้าจะเจ็บเสพผิดได้ตัวทุกข้าจะเจ็บไปยามาแล้วเนาะโอ้ไปยามุลุสุไรข้าจะรอดูแลขันซ้ายเอาช้ามาวันเนาะเก๋ดูนี่มันดูเลยดูสิมาไม่ใช่เลยยาวดูขันซ้ายเสียเพี้ยนมากมาวันเออเอาจ้าลีอ่ะดูขันซ้ายลุยยาเลยโอ้สุดยอดมาหมดละแต่ข้าเอาจ้าลีพี่เดียดูจ้าเวนนั่นเลยอ่าง่าไม่ว่าไม่ว่ามาหกูเอาจ้าลีพี่เทอ่ะจีมาเอาจ้าลีพี่สิวชีเลยไม่ว่าลีพี่สิวชิว เอ็มไม่ว่าลิบิซีเด้งอันเนี่ยเปียเปียป้าว่าขันซ้ายเนี่ยโอ้ไม่ว่าลิยาเจ้ามาหมดละจีเจ้าเนาะลู่ลู่ที่อาลีเนี่ยแบบบีเอเจ้าเปียเนาะเชื่อใจยี่ทั่วละเลยเจ้ามาเนาะเชื่อใจทั่วดาวเอ้ยเอ็ดอะไรน่าวกูจะเข้มมาไล่มาเนาะเอ็ดอะไรน่าวไล่เอ็ดอะไรดีเลยเอ็ดอะไรน่าวเลยไล่บีเอมาเลยเนาะดูดีดูแบบว่าไปดูเลยไอ้ท้าวบิวทาราเนาะ เอาลูกเสียเนาะอีกาสิบาเออตัวเด็กงาพี่เอ็มยี่เอ็มยี่สิบเมลุนงาสิบามชิวยาหัวเนาะแต่ถ้าไม่ว่าลูกเด็กดูอะไรไหมกูอยู่ยาวยาเนาะกูเล่นดูเนื้อเสียงวิวาเจียเลยที่ชาติยูเมจินดาวที่ชาติยูเยอะแยะมาเลยเนาะแต่ยังไม่เสียเนาะที่ตาเจียเอาลูกเป็นที่ตาเจียเลยที่ชาติยูแบบเออเออที่ตาเนี่ยเออมิวส์เสียเนี่ยเออชาวิมาลูกเลยเว้ย เนี่ยนั่นอยู่มาไม่ใช่เลยบีซีดูมาใช่เลยดูอยู่มาไม่ใช่เลยบีซีอะไรนั่นอยู่มาใช่เลยดูอะไรดีกว่าอะไรดีเอ้าเนี่ยมันรู้ได้เลยก็อยู่ท่าจ้าของเราเออรู้ดีละฮะแต่ว่าก็ยังดีอย่างผมเนี่ยเนาะเออรู้ดีเลยข้าจ้าเลยดีได้เลยยันดีเนี่ยผมพูดเนาะแต่แกกูไล่จ้าซาจ้าอยู่ยาวเนาะอยู่ยาวละโอ้เออรู้สึกเลยข้าจ้าเลย ลูรีมาเอ็งลูยาเนี่ยรู้ไหมพี่จะน่าเรียนหรอไม่ให้ตีหรอเนาะพี่จะน่าเรียนไม่ให้ตีเลยสิลูมาชอบตีไม่ให้พี่ลาเลยเลยก็ได้เนาะเอ้ยเจ้าของเนาะลูสี่ฮะสี่เมตรตีดีไม่ได้จ้าเลยสรุปว่าเนาะลูสี่นี่ได้ยี่กูตีดีไม่ได้จ้าเลยลูสี่นี่ได้ยี่ไม่ตีบาดีอะไรหรอกเขาเลยเนาะลูสี่นี่ได้ไม่ตีบาดีอะไรเส้นเนาะ ที่จริงเสียสันจ้าละวันเนาะเสียสันเนี่ยขามากว่าเนี่ยก็เนี่ยพี่เราดูว่าป่ะลุงจุ้งเสียอาชีพมีอยู่ดิพี่จ้าละวันเนาะไอ้ลุงจุ้งเสียอาชีพมีอยู่ดิพี่จ้าเลยสิตู้เสียจังเลยเสียไปหลายพาวเอ้กว่านายเนี่ยสิย้ายเฉียงเลยย้ายไปหลายพาวเอ้ไอ้สุลวันเนาะไอ้ตู้บีซีเดียร์ย้ายพี่เนี่ยก็บีซีอาชีพเสร็จเนาะตู้จะดาวอยู่ไหมมาเบลสุดเลยเว้ย คุยเฉยเลยคุยอยู่เลยลุยเฉยเลยลุยเลยแบบว่าเนาะไอ้ลุงลุงโอ้โน่ตาลุงนั่นลุงเจงโอ้ลุงจู้จ่าเราเหรอที่เอร่าเลยเว้ยลุงที่อะไรลุงที่อะไรเดี๋ยวกลับไปเนี่ยลุงนั่นลุงลุงจู้จ่าเลยลุงจ่าอะไรเนาะไอ้ลุงจู้อะไรลุงจ่าวีลุงสุดเลยขจารเลยโอ้เอร่าลุลาลุงเว้ยลุงหูโอ้โน่ ไอ้ลุงจู้ด่าเรื่องเล่าด่าก้าไอ้ลุงจู้เจนเนอร์อันนี้ท่ายาวตัวนี้เป็นอะไรกิลิตาลุสเลย
သူစိတ်ထကြွတဲ့ဟာတွေလုံးလို့ပေါ့နော်အဖြစ်လို့ပေါ့နော်အဲလို့ဆိုတဲ့အခါကျတော့အာလူတဲ့လူဆက်ဆံတာရှိလာတော့နော်အာသူကရောင်းသူဟာအဲငါတို့ကဝယ်သူဝယ်ဟာငါတို့ကရောင်းသူဆိုလို့ရှိရင်လည်းပဲပြောဝယ်သူဝယ်ဟာသူတဲ့တို့နဲ့ဟာဘာမှမဆိုင်ဘူးလို့ပြောရပါတော့ဒါကြပစ္စည်းတွေလူဝဲနေရရှာလားသူရောင်းတဲ့ပစ္စည်းတွေလည်းငါးနေဝယ်သုံးနေရတာတဲ့ဟုတ်တော့နော်ရှိတာမဟုတ်လားအဲ့ဆိုလူချင်းလူကတော့စက်တော့တည်တယ်သူရောင်းတာကိုကိုယ်ဝယ်လို့ကိုယ်ဝယ်တာကိုသူရောင်းလို့ကိုယ်လုတာကိုသူတုံးချလို့သူလုတာကြတော့လည်းကိုယ်ကတုံးချလို့ပေါ့နော်အဲလူတွေတော့တရားနဲ့တရားကတော့ဆက်ဆက်တော့တည်တယ်ဆက်ဆက်နေပြီပဲလို့လည်းပဲအဲ့မှာလူကျူးတယ်ဆိုတဲ့အဖြစ်တည်းလည်းရှိနေတာပေါ့လားအဲ့လိုပြုတယ်ဆိုတဲ့အဖြစ်တွေကိုရှိလာလို့ရှိရင်တော့ဟောဒီလူတွေကတော့တန်လုံပြုတာဟာလူဝဲလုံပြုတာမဟုတ်ဘူးလူဝဲမှာတယ်မဲ့ဒုဒင့်တူကသတိမထားလို့လုံပြုကြတာပေါ့အဲ့သတိမထားလို့လုံပြုကြတာကိုအဲ့လိုလုံပြုတာမဖြစ်အောင်တွေ့တခါတည်းဘုန်းတို့ဘုရားတော့အရိယဆိုပြီးတရားတော်ခေါ်လိုက်တာဗျာတော့လူတွေဒုဒင့်တူမလုံပြုအောင်တော့ထိတ်သိမ်းရတဲ့လုပ်ငန်းမျိုးကိုသူလုပ်ခဲ့တာပဲသူကအရှင်မင်းသားပဲတစ်ချိန်မှာအရှင်မင်းသားဆိုတာတရားသူကြီးချုပ်ပဲဗျာနော်အဲဒီနိုင်ငံတည်းမှာရှိနေလူတွေကမတရားလုပ်တာပါခင်ဗျာနောက်ဆုံးဝိအဆုံးဖြာလူတွေလေအဲ့လိုဆုံးဖြာပြီးတော့လူတွေလိုက်နာနေရပါဘူးဆိုပြီးတော့သူစိတ်ပြက်ပြီးကြလားလူတွေဘာဖြစ်လို့ဗျာသူတို့လုံကျူးတဲ့ဟာကိုအဲအခုလောက်ထားတာရမဲလုံကျူးတယ်လို့မသိသေးဘူးဆိုလဲသူအခုအပြစ်ပေးလိုက်ပြီဆိုရင်တော့မဲလုံကျူးတယ်ဆိုတာပြီးပြီတော့တောက်ဆွေတော့တာမလုံတော့ဘူးကဲနေပါမလားရတော့ဟုတ်လို့လဲနေနေနေဦးလို့ဆိုတော့ကြာဟာနောက်ဆုံးပြတာလေးလည်းပဲသူတို့ကနေနိုင်တာမဟုတ်ဘူးဟာတက်တက်ကြော်လာပြီလားဆောင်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 းအေးရဟုတ်တယ်လို့ဆိုတော့လည်းနောက်စကားပြောတာလည်းဟောရစ်ပြတာပေါ့ဟုတ်ပါဗျာဟုတ်ကဲ့အဲ့ဒီသက်ရပါတယ်